မင်္ဂလာပါဗျာ TV ရောင်တိုင်းရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါမယ်ကျွန်တော်ကတော့စောင်းလင်းထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မန်လေးတိုင်းအတွင်းအမေရိကန်ယင်းနှိမ့်မြုပ်နှံထားသည့်ဆိုလာစီမံကိန်းများ2023ခုနှစ်အတွင်းပြီးစီးနိုင်ပြီဟုခန့်မှန်းဆိုတဲ့သတင်းအလူရှင်တွေပါ၍ဘီလင်းမျိုးရှိဘုံတော်ကြီးတင်ပညာရေးကျောင်းအချို့ပိတ်လိုက်ရဆိုတဲ့သတင်းနေ့စဉ်မိုးလေဝသသတင်းပါဝင်နိုင်ငံတကာသတင်းတစ်ခုမှာတော့ပြင်သစ်ကျွန်းတွင်အသုံးပြုပြီးသားဟင်းချက်စီများဇီဝလောင်စာအတွက်ဈေးကောင်းပေးဝယ်နေဆိုတဲ့သတင်းအစရှိရဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပထမဆုံးသတင်းပုံအနေနဲ့မန်လေးတိုင်းတွင်အမေရိကန်ယင်းနှိမ့်မြုပ်နှံထားသည့်ဆိုလာစီမံကိန်းများ2023ခုနှစ်အတွင်းပြီးစီးနိုင်မည်ဟုခန့်မှန်းဆိုတဲ့သတင်းပဲဖြစ်ပါတယ်မန်လေးတိုင်းအတွင်းမှာအမေရိကန်နိုင်ငံကယင်းနှိမ့်မြုပ်နှံထားတဲ့ဆိုလာစီမံကိန်းတစ်ခုကိုလာမယ့်2023ခုနှစ်အတွင်းမှာပြီးစီးနိုင်အောင်လှုပ်ဆောင်နေပါတယ်။အဲဒီစီမံကိန်းတွေကတော့မြင်းချိုင်ခရိုင်နဘူးအိုင်ကျေးရွာအတွင်းမှာတစ်ခုမိထီလာခရိုင်တာစီမြို့နယ်အတွင်းမှာတစ်ခုဖြစ်ပြီးတော့လျှက်စစ်တာ150မဂါဝတ်စီထွက်မဲ့ဆိုလာစီမံကိန်းတွေပါကိုဗစ်ကပ်ရောဂါကြောင့်2020ပြည့်နှစ်ကစပြီးတော့လုပ်ငန်းဆောင်ရွက်တဲ့အခါမှာနည်းနည်းနှောင့်နှေးခဲ့ရတယ်လို့စီမံကိန်းတည်ဆောက်နေတဲ့ American Conver Energy ရဲ့မြန်မာနိုင်ငံဘက်က Project Officer ဦးထက်မြတ်သူက YMG ကိုပြောပါတယ်ကျွန်တော်တို့ကလာမဲ့ဒီ150မဂါဝတ်နဲ့ကျွန်တော်တို့ကမိထီလာသားစီနဲ့ငင်းကြံနဘူးအိုင်ကျေးရွာသားမှာစီမံကိန်းတစ်ခုရှိပါတယ်တစ်ခုကို150မဂါဝတ်နဲ့အခုဆိုရင်တော့300မဂါဝတ်ပေါ့နော်အဲ့300မဂါဝတ်ကိုကျွန်တော်တို့ဒီ2016ကစီမံကိန်းခုချက်တွေပါမစ်တွေအကုန်လုံးပြပြီးသားပေါ့ဒါမဲ့နှစ်ဝင်းကျင်တော့အနားလောက်မှာတော့အပြီးတက်ဖို့ကျွန်တော်တို့ပြောင်းလဲထားပါတယ်ခင်ဗျာစီမံကိန်းပြီးသွားတဲ့အခါမူလကသဘောတူထားကြတဲ့ပုံစံအတိုင်းမပြောင်းလဲပဲဆက်ပြီးတော့လှုပ်ဆောင်သွားမှာဖြစ်ပြီးတော့မဟာတအားလိုင်းထဲကိုလိုအပ်တဲ့လျှက်စစ်ကိုအမြဲဆုံးဖြည့်တင်းပေးနိုင်အောင်ဆောင်ရွက်မယ်လို့သိရပါတယ်အဲဒီစီမံကိန်းအတွက်2014ခုနှစ်ကပင်လက်မှတ်ရေးထိုးခဲ့တာဖြစ်ပြီးစီမံကိန်းတစ်ခုလုံးအတွက်အမေရိကန်ဒေါ်လာတန်480ကျော်ရင်းနှီးမြှုပ်နှံမှုစီစဉ်ခဲ့တာပါမြန်မာနိုင်ငံယင်းနှိမ့်မြုပ်နှံမှုကော်မရှင်ရဲ့ခွင့်ပြုချက်ကို2016ခုနှစ်ကရခဲ့တာဖြစ်ပြီးစီမံကိန်းကထွက်လာတဲ့လျှက်စစ်ဓာတ်အားကိုလျှက်စစ်ဓာတ်ဝယ်ယူရေးသဘောတူညီချက် PPA အရလျှက်စစ်ဓာတ်ထုတ်လုပ်ရေးလုပ်ငန်းကိုနှစ်30ရောက်ချသွားရမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့အလူရှင်နေပါ၍ဘီနီမြို့နယ်ရှိဘုံတော်ကြီးတင်ပညာရေးကျောင်းချို့ပိတ်လိုက်ရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်မွန်ပြည်နယ်ဘီနီမြို့မှာရှိတဲ့ဘုံတော်ကြီးတင်ပညာရေးကျောင်း16ကျောင်းရှိတဲ့အနက်2ကျောင်းပိတ်လိုက်ရပြီး14ကျောင်းသာကျန်ရှိတော့တယ်လို့မြို့ဦးပရာဟိတဘုံတော်ကြီးတင်ပညာရေးကျောင်းဆရာတော်ထံမှသိရပါတယ်လက်တလုံးမှာဘုံတော်ကြီးတင်ပညာရေးကျောင်းတွေမှာအလူရှင်တွေနေပါနေတဲ့အတွက်စားနပ်ရိက္ခာလိုအပ်တာကျောင်းသုံးပစ္စည်းလိုအပ်တာနဲ့ဆရာဆရာမတွေခံပြီးလစာပေးရဖို့လိုအပ်တာတွေရှိနေတာကြောင့်ပိတ်လိုက်ရတာဖြစ်တယ်လို့လည်းဆိုပါတယ်ဘီနီမျိုးရှိဘုံတော်ကြီးတင်ပညာရေးကျောင်းတွေပိတ်လိုက်ရတာနဲ့ပတ်သက်လို့မြို့ဦးပရာဟိတဘုံတော်ကြီးတင်ပညာရေးကျောင်းဆရာတော်ကအခုလိုပဲမိန့်ကြားပါတယ်အဲ့တော့အလုံးချုံတော့ပြီးပြောရမယ်ဆိုလို့ရှိရင်တော့အဲ့ဒီဇာယေအာဟာရနဲ့ဇောက်ဆိုင်ကလိုအပ်ချက်ပေါ့နော်ကျွေးမွေးစားတော့ရေးနဲ့နေ့စဉ်ကျွေးမွေးစားတော့ရေးနဲ့ဇောက်ဆိုင်ကရိယာလိုအပ်ချက်ဟာအဓိကအချက်ပဲလို့ကြောင်းတိုင်းပေါ့လည်းပါတော့14ကျောင်းရှိဒီဇာယေဇောက်ဆိုင်ကရိယာလိုအပ်ချက်နောက်တစ်ခုကဆရာဆရာမထောက်ပံ့ခြင်းပေါ့နော်ဆရာဆရာမလာစားပေါ့အားလုံး16ကျောင်းရှိတယ်2ကျောင်းကတော့ဆရာဆရာမလာစားမပေးနိုင်လို့ရက်တန်လိုက်ပြီးတော့နော်ရက်သွားပြီးတော့ဆက်ပြီးတော့မလဲပတ်နိုင်တော့ဆရာမထောက်ပံ့ခြင်းကတော့အစိုးရတော့လည်းပေါ့တဦးကို3000နှုန်းတော့ထောက်ပံ့နေတာပေါ့ဒါပေမဲ့လိုအပ်တဲ့သိန်းကျော်လောက်ဖြစ်ဖို့ကဘုန်းကြီးတွေကပဲရှာဖွေအလူတန်းရှာဖွေပြီးတော့ပေးရတာလေလက်ကျောင်းတော့ဖြစ်တယ်လက်ကျောင်းတော့ရက်တန်ပါပြီလေရက်နာပါပြီပေါ့လေပတ်နိုင်စွာမရှိလို့ရက်နာသွားတာ2ကျောင်းရှိတယ်လေလာသာဆရာမကိုနေစုလာသာ3,200လောက်ပြရတယ်လေအဲ့တော့ဆိုရထောက်ပံ့မှုကကျောင်းတစ်ကျောင်းမှာ3ယောက်စာပဲထောက်ပံ့မှုရှိတယ်လေဆရာမ3ယောက်စာပဲတယောက်ကို3000ပဲလက်ရှိလေပတ်နေရတာဆရာမဘုံဘုံတို့ကြီးမှာဆိုလို့ရှိရင်12ယောက်ရှိတယ်လေ6ယောက်10ယောက်အနည်းဆုံးတော့12ယောက်15ယောက်အလောဆုံးရှိပြီးတော့အနည်းဆုံးက6ယောက်9ယောက်ရှိတယ်မြို့ဦးပရာဟိတဘုံတော်ကြီးတင်ပညာရေးကျောင်းအနေနဲ့ယခုနှစ်မှာပညာသင်ယူနေကြတဲ့ကျောင်းသားကျောင်းသူ180ဦးရှိပြီးကျောင်းသားကျောင်းသူတွေအတွက်စာနယ်ရိက္ခာနဲ့ကျောင်းသုံးပစ္စည်းလိုအပ်ချက်တွေရှိတယ်လို့လည်းဆိုပါတယ်ဘုံတော်ကြီးတင်ပညာရေးကျောင်းတွေမှာမိဘမဲ့ကလေးတွေ
မိဘမပြည့်စုံတဲ့ကလေးတွေစေရနွမ်းပါတဲ့ကလေးတွေနေထိုင်ပညာသင်ယူနေတာဖြစ်ပြီးအဲ့ဒီကလေးငယ်တွေအတွက်လှူဒန်းလိုသူတွေအနေနဲ့ပါဝင်လှူဒန်းနိုင်တယ်လို့လည်းသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတော့နေ့စဉ်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမိုးလေဝသနဲ့ဇရဗေဒဦးစီးဌာနကထုတ်ပြန်ထားတဲ့မေလ16ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့တွင်မုတ်တုံလေအားအသင့်တရှိနေပြီးဘင်္ဂလားပင်လယ်အော်အရှေ့အလယ်ပိုင်းနဲ့အနောက်တောင်ပိုင်းတို့တွင်တိမ်အသင့်တွေဖြစ်ထွန်းနေကကျန်ဘင်္ဂလားပင်လယ်အော်တွင်တိမ်အနှဲငယ်ဖြစ်ထွန်းနေပါတယ်ရင်းညနေဒီခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာအနှံ့အပြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကရင်ပြည်နယ်တို့တွင်နေရာစိတ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့တွင်နေရာကွက်ယူမိုးကြီးနိုင်ပါတယ်။ရွာရင်ရာနှုန်း80ဖြစ်ပါတယ်။ဒီမှာပင်လယ်ပြင်အခြေအနေကတော့လှိုင်းအသင့်နေရှိပါမယ်။လှိုင်းမြန်မာကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်6ပေမှ8ပေခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပိုလာနိုင်ပါတယ်နေပြည်တော်နဲ့ညီတဝိုက်တို့ရင်းညနေဒီခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်ရွာရင်ရာနှုန်း60ဖြစ်ပါတယ်ရန်ကုန်မြို့နယ်ညီတဝိုက်တို့ရင်းညနေဒီခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်ရွာရင်ရာနှုန်း80ဖြစ်ပါတယ်မန္တလေးမြို့နယ်နေတဝိုက်အတွက်ယနေ့ညနေအထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရင်ရာနှုန်း60ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းတစ်ခုမှာတော့ပြည်သစ်ကျိုးတွင်အသုံးပြုပြီးသားဟင်းချက်စီများဇီဝလောင်စာအတွက်ဈေးကောင်းပေးဝယ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပြည်သစ်နိုင်ငံအိုလီယွန်ကျွန်းမှာရူမာဖရစ်စက်ခွန်ဆိုတဲ့စုပ်ပစ်ပစ္စည်းဝန်ဆောင်မှုအဖွဲ့အစည်းကနေရာအနှံ့မှအသုံးပြုပြီးသားဟင်းချက်စီများကို15နှစ်တိုင်အောင်စုဆောင်းလာခဲ့ပါတယ်။အခုဆိုရင်ဇီဝလောင်စာထုတ်စက်ရုံများကအသေးအတန်လိုချင်နေကြပြီးဈေးကောင်းပေးဝယ်လာကြပါတယ်။ချက်တူဒီအိုလီယွန်စိတ်ကန်းရှိတစ်သားတဲ့အနောက်ဘက်မှာ3မီတာစီ200လီတာခန့်ကိုအဝါရောင်တိုင်ကီများဖြစ်တဲ့ကကုန်တင်ကားပေါ်တင်ဆောင်နေကြတာကိုတွေ့ရပါတယ်။ခီးသွားများဧည့်သည်များလက်ပတ်ချိန်မှာဂုံးရောက်မတွေနဲ့အာလူကြော်တွေအယောင်များတာကြောင့်3မီတာစီများစွာကိုခက်ခက်ခဲစီမံနေကြရပါတယ်။ရူမာဖရစ်စက်ကွန်အဖွဲ့အစည်းကို2009ခုနှစ်ကအိုလီယွန်မှာတည်ထောင်ခဲ့ပြီးကျိုးနာတဝိုက်ရှိစားလောက်ဆိုင်ပေါင်း340လောက်ကနေနှစ်စဉ်3မီတာစီတန်ချိန်100ကျော်စုဆောင်းရရှိပါတယ်။ Basin de Marinas မှာရှိတဲ့စက်ရုံတစ်ခုမှာတော့စီတွေကိုအငြိအကျေအနည်းဆုံးအတန်ရှင်းဆုံးဖြစ်အောင်စစ်ထုတ်ပြီးချိန်ဆက်သွားတွေမှာအသုံးပြုတဲ့စီတမောတွေမှာမောင်းတဲ့စီအဖြစ်ပြည်တွင်းလုပ်ငန်းများမှာအသုံးပြုလာကြပါတယ်။စုပ်ပစ်ပစ္စည်းပြန်လည်အသုံးချရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအခွင့်အလမ်းသစ်များပေါ်ပေါက်လာဖို့ရည်ရွယ်ထားကြောင်း Patrick Rosette Hotel စားသောက်ဆိုင်မှာဥက္ကဋ္ဌကရှင်းပြသွားပါတယ်။အရင်ချိန်တွေတုန်းက3မီတာစီများကိုရေစိုးမြောင်းနဲ့စွပ်ပစ်ခဲ့ကြတာကြောင့်မြေရောက်ရေများညဉ့်ညမ်းခဲ့ရပါတယ်။အိုလီယွန်စီပင်တာယာကော်မတီအနေနဲ့အတော်ကိုအကုန်ကျတက်တာရတာဖြစ်ကြောင်းအဖွဲ့အစည်းတည်ထောင်သူနဲ့အိုလီယွန်မြို့တော်ဝန်ဟောင်းဖြစ်သူ Gregory Ganda ကပြောကြားသွားပါတယ်။စုဆောင်းရရှိတဲ့စီတွေကိုလက်ကားသမားတွေနဲ့တန့်စင်ချက်လုပ်ရေးစက်ရုံများထံရောင်းချလိုက်ကြပါတယ်။အဆိုပါစက်ရုံတွေက3မီတာစီတွေကနေဒီဇယ်စီတွေရရှိအောင်ပြောင်းလဲတန့်စင်ပေးပါတယ်။2012ကတည်းကစားတောက်ဆိုင်တွေဟာသူတို့အသုံးပြုပြီးသားစီတွေကိုပြန်လည်အသုံးချထုတ်လုပ်ဖို့တာဝန်ယူထားရပါတယ်။လုပ်ငန်းရှင်တော်တော်များများကလုပ်ငန်းကူးပြောင်းလာကြပြီးစုဆောင်းရေးအလုပ်ကနေချက်လုပ်ရေးလုပ်ငန်းများသို့ပြောင်းလဲလာကြပါတယ်။စားတောက်ဆိုင်တွေစီကအသုံးပြုပြီးသားစီတွေကိုဝယ်ယူနေကြတဲ့ကမ္ပဏီကြီးများရှိသလိုအခမဲ့စုဆောင်းသူများလည်းရှိနေပါတယ်။ဟင်းရစီပဲဖြစ်ဖြစ်အသားငါးစီပဲဖြစ်ဖြစ်လိုက်လံစုဆောင်းကြပါတယ်။နေကြစီတွေဈေးတက်လာတာကြောင့်ပုံမှန်ဈေးသက်သာတဲ့စောင်းစီများသုံးဆွဲလာကြသလိုအမဲသားစီလည်းအသုံးပြုလာကြပါတယ်။အရင်ကအမေရိကန်တွေနဲ့တရုတ်တို့က3မီတာစီတွေကိုပြန်လည်အသုံးမချကြပေမဲ့အခုတော့စိတ်ဝင်စားလာကြတာကြောင့်ဥရောပဈေးကွက်မှာအပြိုင်အဆိုင်ဖြစ်လာပါပြီ။ဒီလိုစီတွေကိုပြည်သစ်မှာသုံးစွဲခွင့်မရှိပေမဲ့တဖြည်းဖြည်းနဲ့အသုံးပြုသူများလာပြီးဖြစ်ပါတယ်။ယူကရိန်းရုရှားစစ်ပွဲကြောင့်လောင်စာဆီဈေးနှုန်းတက်တဲ့ကာလမှာပြန်လည်အသုံးချတဲ့စီတွေကိုလူအများပိုသဘောကျလာကြပါတယ်ခင်ဗျာ။ Profil sur LinkedIn, c'est-à-dire tu prends toutes les personnes qui aujourd'hui travaillent au ministère de la tout ce qu'ils vont faire. Mais ça c'est
s'il y a besoin. C'est bon, ça va être entre l'eau en plastique. C'est comme toi, ce que tu as connu dans la restauration alimentaire, c'est-à-dire ဟုတ်ကဲ့ပါကိုတင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့စော်လင်းထပ်ပါ